โอเคอารมณ์ไม่มิงลาပါကျွန်တော်ဒီဂျစ်တယ်ဖေ့စ်ကနေပြန်လဲကြိုဆိုပါတယ်အဲကျွန်တော်နမေကတော့ကျော်စင်လပါဒီနေ့ကျွန်တော်ရှယ်ရင်းလုပ်သွားပြီးခြင်းအဲအကြောင်းအရာလေးတွေကတော့လူတိုင်းဟာရောင်းအားတက်ခြင်းနဲ့အနည်းဆုံးနဲ့လုံးကြတယ်ဒါပေမဲ့မဖြစ်လာသေးဘူးဆိုရင်တော့ကျွန်တော်အခုရှယ်ရင်းလုပ်သွားမယ်အကြောင်းအရာလေးအားထောက်ကူတစ်ခုဖြစ်သွားစေမှာဖြစ်ပါတယ်โอเคကျွန်တော်ကြည့်လို
order to move, to know where, service to, you know, to go me, with some movie who, young song play, so, don't send out a camera, so, customer, don't send out a blue one, you know, you know, customer, so, any amount, you know, to know who are, so, that was, to know who are, customer, be out, she, eh, a customer, be out, the cuckoo, do kitchen, you know, so, you are, do what you mark, why do you, to know who are, you are, any, you mark, why do you, you are, you see, ဒီပွိုင်းဆိုလိုတာကလူတယောက်ရှိတယ်အဲ့လူတယောက်ကသူပြည့်စင်နေတဲ့အရာတွေကဟောဒီပွိုင်းเนาะပွိုင်းဒီလေးမှာရှိနေတယ်ဟုတ်ပြီနော်အဲ့တော့ဆိုလိုတာရောင်းတက်ဖို့ဆိုရင်တဲ့ဒီလူတွေကပွိုင်းအရာနေပွိုင်းဒီကိုတွားခြင်းနေတယ်အဲ့တွားခြင်းနေတာကိုကျွန်တော်တို့ကိုယ်ကြီးဝေးနိုင်နေဆိုရင်တော့ကျွန်တော်ရောင်းတက်ဖို့တိကျတော့ပါတယ်နော်အဲ့တော့ပွိုင်းအမှာ ကနေပွိုင်းဗီယူတွားတဲ့အခါမှာသူတို့ကဒီလိုပေါ့နော်ဂျောင်းခေါ်ရတော့ဘရစ်လို့ခေါ်တာပေါ့နော်ဘရစ်ဆိုတာကျွန်တော်လေကားလေးပေါ့နော်တံတားလေးပေါ့အဲ့တော့တံတားလေးနဲ့သူတွားတယ်ဆိုကြပါဦးနော်တွားတဲ့အခါမှာတဲ့သူလမ်းမှာကျွန်းဝနိုင်တာဟောဒီအချက်၃ချက်ကိုသူကျွန်းဝမှာပါအဲ့ဒါဘာလဲဆိုတော့သူတို့တားစီးမဲ့နေရာနော်အဲ့တော့နံပါတ်၁အတားစီးကိုဘီဂျီဒီစီဒီအာအဝမ် ออเจชั่นนี่โดดด้วยอ่ะอุ้มมาสรุปว่าคือจนเราดิเต็นแดนขึ้นเนี่ยป่ะเนาะ Facebook Page นี่ก็ยังไม่เข้าเจนเนี่ยยังไม่เข้าหมดตัวตั้วได้คําว่าตัวเราFacebook เออตัวเราอ่ะ objection นี่เนาะตัวเรามาไม่ရှိဘူးဒါပေမဲ့တို့လုံးကြည့်ရယ်ပစ်စီ ထောင်ကြည့်ရယ်ဘူးစီလုံးကြည့်ရယ်ဒါပေမဲ့ဘာကျင်းနာတွေကြုံရလဲဆိုလို့ရှင်အ boost ကမတက်ဘူး error တွေတက်တယ် content တို့မရေးတတ်ဘူးเนาะ comment တွေတို့မရအောင်စရစရယ်เนาะတို့အတွက်အခက်အခဲပြဿနာတွေကိုတို့တွေ့ကြရပါတယ်เนาะဒီခါမှာဆိုရင်တို့သွားခြင်းနဲ့ဒီ point တွေကိုမရောက်နိုင်ပါဘူးနောက်တစ်ဆင့်ကတော့ကျွန်တော်တို့က pain တွေပါเนาะတို့ရယ် pain တွေ pain ဆိုတာနာကျင်မှုပေါ့เนาะဥပမာအလွယ်ပြောရရင်เนาะတို့ကရောင်းကောင်းခြင်းပြီးမယ်မရောင်းအောင်ဆိုတာတို့ရဲ့နာကျင်မှုပဲအဲ့နာကျင်မှုတွေကိုကျွန်တော်တို့ကခုနပြောတဲ့အခက်အခဲတွေကိုဖြေရှင်းပြီးမယ်ကျွန်တော်တင်နှမ်းပါဆိုရင်ဒီ Facebook Marketing စနစ်မျိုး step by step ဘယ်လိုလုပ်ရလဲဆိုတာပြောပြပေးတယ်တို့ error တွေကဘယ်လိုလုပ်ပါ budget ကိုဘယ်လိုတိုးပါเนาะစတဲ့အရာတွေကိုလုပ်ပေးလိုက်လို့ဆိုရင်เนาะတို့နာကျင်နေတဲ့เนาะ ခုနကပြောရောင်းမကောင်းဆိုတဲ့အရာတွေကရောင်းကောင်းလာမယ့်နည်းတွေကိုပြင်ဆင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုနပြောတဲ့ point A ကနေ point B သွားဖို့เนาะလူတွေရဲ့နိစ္စံဝန်နိစ္စံဝန်တွေကိုသိဖို့လိုပါတယ်သိဖို့လိုတဲ့အခါမှာကျွန်တော်ဒီ၃ချက်ကိုကျွန်တော်တို့ဖြည့်ရှင်းပေးမယ်အဲ့တော့ကိုယ့်ရဲ့ product တို့မဟုတ် service တစ်ခုခုကလားကျွန်တော်တို့ရဲ့ customer တွေလူဖြစ်နေတဲ့အခက်အခဲတွေ ပြဿနာတွေနာကျင်မှုတွေကြောင့်ပေးလိုက်နိုင်ရမယ်အဲ့တော့ပေးလိုက်နိုင်မှုအတွက်ဆိုရင်ကျွန်တော်မှာပါရှိရမယ်ဆိုတော့ကိုယ့်ရဲ့ product เนาะ PRODUCT product တို့မဟုတ် service ပေါ့နော် product တို့မဟုတ် service ဟာကျွန်တော်တို့ဟောဒီ objection တွေဖြစ်တဲ့အရာတွေကိုဖြေရှင်းပေးမယ်ဆိုရင်เนาะကျွန်တော်တို့ program တွေအတွက် solution ကျွန်တော်တို့မှာရှိတဲ့ program တွေကိုအပြည့်ပေးရမယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ pain နာကျင်မှုတွေအတွက် pain reliever pain reliever เนาะသူတို့ရဲ့အနာကျင်မှုတွေကိုပျောက်ကင်းစေမယ့်အရာတွေကျွန်တော်တို့မှာရှိရမယ်။ပြီးနံပါတ် 3ကတော့ကျွန်တော်တို့ goal တွေပေါ့နော်သူတို့ရဲ့မိစ္ဆာဝန်ကိုအောင်မြင်စေမဲ့ပန်းနိုင်တွေကိုကျွန်တော်တို့လုပ်ပေးနိုင်နေဆိုရင်တော့ကျွန်တော်တို့ရဲ့ product တွေကရောင်းကောင်းလာမှာဖြစ်ပါတယ်။ဟုတ်ပြီ။အဲ့ဒီရောင်းကောင်းလာမဲ့အကြောင်းအရာတွေကိုကျွန်တော်တို့ဘယ်လိုသိအောင်လုပ်ရမလဲဆိုရင်တော့မေးကြည့်ပါเนาะ။နံပါတ် 1 မေးကြည့်ပါကိုယ့်ရဲ့ customer တွေကိုမေးကြည့်ပါเนาะအာသူတို့ဘာအခက်အခဲတွေဖြစ်နေလဲဘာပြဿနာတွေဖြစ်နေလဲဘယ်လိုနာကျင်မှုတွေဖြစ်နေလဲမေးကြည့်ပါအာနံပါတ် 2ကတော့ကျွန်တော်တို့ရဲ့เนาะ
page ဒီမှာ page ဒီမှာ သူတို့ဝင်ပြီးတော့ mail လေးကို comment လေးရှိရယ် comment တွေမှာ သူတို့လာပေးမယ် message ကနေ သူတို့လာပြောလိမ့်မယ် ဒါတွေ view site လေးပါ အဲ့လို view site သူတို့ရဲ့ဒီအချက်တွေ ကျွန်တော်တို့သိလာမှာဖြစ်မယ် နောက်တစ်ခုကတော့ ကျွန်တော်တို့ competitor ရဲ့ page ဒီမှာ competitor ရဲ့ page ဒီမှာ သွားကြည့်ပါ ကြည့်တဲ့အခါမှာ သူတို့ရဲ့ comment တွေ ပြီးလို့ရှိရင် သူတို့ရဲ့ review တွေမှာ ဝင်ကြည့်ပါ သူတို့ဘာတွေပြောနေလဲ page ကိုဆိုကြပါလို့ လူတွေကကောင်းတဲ့အကြောင်းတွေပြောတာဆိုရင် ကိုယ့်ရဲ့ product မှာအဲ့ကောင်းတာတွေရှိပလိမ့်မယ် ဆိုကြပါလို့ အဲ့ဒီ comment တွေ review တွေမှာစိုးတာတွေပြည့်တယ်ဆိုရင် ကျွန်တော်တို့ product တွေ service တွေမှာအဲ့စိုးတာတွေမရှိပါဘူး ဟုတ်ပြီနော် နောက်တစ်ချက်ကတော့ကျွန်တော် group တွေပေါ့ နော် group တွေ ကျွန်တော်တို့ရဲ့ ဒီဆိုင်ယာပေါ့နော် ဥမာ ကိုက ဒီပိန်ဈေးရောင်းမယ်ဆိုကြပါ ဒါဆိုရင်ဂျင်ရောနဲ့ပတ်သက်တဲ့เนาะဂျင်နဲ့ပတ်သက်တဲ့ဂရုတွေအခြားခြားသောစားတောက်เนาะအစားအချိုက်တဲ့လူတွေဆိုလဲဝါတာခင်ဗျနော်အဲ့လိုဂရုတွေမှာကျွန်တော်တို့ကဝင်ကြည့်ပါကြည့်တဲ့အခါမှာသူတို့ဘာတွေပြောနေလဲပြောတဲ့စကားတွေမှာလဲဒါတွေပဲပြောနေမှာသူတို့ဘာတွေခံစားနေရတယ်ဘာထပ်ခဲတွေဖြစ်နေလဲဘာအတားအဆီးတွေကိုသူတို့တွေ့နေရမယ်အဲ့ဒါတွေကိုကျွန်တော်တို့သိချင်းအားဖြင့်ကျွန်တော်တို
လူတွေတွားနေတဲ့ point A ကနေ point B ကိုတွားဖို့ကြုံတွေ့နေတဲ့အရာတွေကိုကူညီနိုင်မယ်ဆိုရင်တော့ကျွန်တော်တို့เนาะရောင်းကောင်းလာမှာဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကတစုံတစ်ခုရလိမ့်မယ်ထင်ပါတယ်ကျွန်တော်အခုပြောရတဲ့အချက်လေးတွေကဘယ်အချက်လေးတွေကိုเนาะစတင်အသုံးပြုမလဲဒါမှမဟုတ်သိအရင်ကသိပြီးသားဆိုရင် yes လို့ comment ပေးပါ မသိဘူးဆိုရင် no လို့ comment ပေးခဲ့ပါတာယာလုံးလေးဖြစ်ပါစေ နောက်ဗီဒီယိုလေးမှာကျွန်တော်ထပ်တွေ့ကြပါမယ်